ဟို M5 qualifier rule အရဆိုလို့ရှင်တော့မိုက်သစီသွားရမှာတေချာပေါက်သွားရမယ်တေချာပေါက်ဆိုတဲ့စကားလုံးသုံးမှာပေါ့နော်ဒီနေရာမှာမိုက်သစီသွားရမယ်ညီမတသိန်းသိန်းတော့သွားမှာပါမသွားလို့ရှင်တော့အဲဟောဖြစ်လိမ့်မယ်မိုတွန်းကလည်းတောင်ကောင်းကြီးနားလေသူတို့ကြောက်ဆုံးကဘာလဲဆိုလို့ရှင်သူတို့ကြောက်ဆုံးကသူတို့ရဲ့ customer ပါပဲ Mobile Legends ကိုစားယူသုံးဆွဲတဲ့သူတွေသူတို့အရင်ကြောက်တယ်ဒီ customer တွေဒီ game နဲ့ပတ်သက်ပြီးတော့တစ်ခုခုလုံးမအောင်သူတို့အရင်ကြောက်တယ်ဆိုတော့ Mobile မြန်မာတွေနဲ့ပတ်သက်လာလို့ရှင်တစ်ခါသူတို့အထိနာခဲ့ဘူးတယ်နောက်တစ်ခါအထိနာမဲ့လုပ်ရမျိုးလုံးမမဟုတ်ဘူးဆိုတော့မြန်မာအသင်းကတေချာပေါက်သွားလိမ့်မယ်တေချာပေါက်ဆိုတဲ့စကားလုံးသုံးမယ်ဒီနေရာမှာတကယ်လို့မြန်မာအသင်းတွေကိုမခေါ်ဘူးဆိုလို့ရှင်စီးပွားရေးအရာထိခိုက်မှုရှိမှာမွန်တွန်းဖြစ်တယ်ဆိုတော့မွန်တွန်းသည်စီးပွားရေးသမားဖြစ်တယ်စီးပွားရေးသမားတွေဟာသူတို့ရဲ့လုပ်ငန်းထိခိုက်မဲ့လုပ်ရက်ကိုဘယ်တော့မှမလုပ်ပါဘူးညီမပြင်းနဲ့ပတ်သက်ပြီးတော့ဂရုစိုက်မှုမရှိဘူးလေးစားမှုမရှိဘူးဆိုတဲ့လုပ်ရက်တွေအဲသူတို့တက်နိုင်ဆုံးဟိုပြောမယ်ဆိုပြစ်ထားရယ်ဗျာညီမပြီးသူတို့အများကြီးထွေထွေးလုပ်ပေးထားမျိုးမရှိဘူး qualifier ပေးတယ်သက်ပါတီပွဲတွေဆိုလို့ရှိရင်လည်းမင်းတို့လုပ်ချင်ရင်လုပ်ငါတို့ကတော့ဘာမှ support မလုပ်နိုင်ဘူးဆိုတဲ့အနေထားမျိုးလေးလည်းရှိတယ်ဆိုတော့အဲ့ကြားရရမှာ Ruby DD က voting တွေအများကြီးရပြီးတော့မှကြော်ဖြတ်ပြတ်ထားတယ်ဒီချက်ကိုကြည့်ခြင်းအားဖြင့်ပေါ့နော်မနေ့ကကိုထွန်းအောင်လည်းပြောသလိုပဲဒီချက်ကိုကြည့်ခြင်းအားဖြင့်ဒီ game ဒီစီးပွားရေးပေါ့နော်ဒီ game ကိုစားယူသုံးဆွဲတဲ့ customer အရေတော့ဟာညီမပြီးမှအများကြီးရှိနေဆိုတဲ့သက်သေကို Ruby DD ရဲ့ voting ကနေပြီးတော့သက်သေပြတ်ထားပြီးသားဖြစ်တယ်ဆိုတော့အဲမတွန်းနေသူတို့ရဲ့အကျိုးစီးပွားကိုထိခိုက်မဲ့လောက်ရမျိုးကျွန်တော်ဆိုရင်လည်းလုံမှာမဟုတ်တလို့သူတို့ဆိုရင်ပို့ပြီးတော့မှလုံမှာမဟုတ်ပါဘူးเนาะပြီးတော့နောက်ထပ်တစ်ခုပြောချင်တာကတော့ Barmis ကိုအသင်းပိုင်ရှင်အားတည်ရမလားပြင်ဆင်မှုပေါ့ဆရတယ်ဘာလို့တကယ်တော့ကျွန်တော်လည်းအသင်းပိုင်ရှင်ဆိုလို့ရှိရင်တော့ကျွန်တော်အနေရကျွန်တော်လည်းအသင်းပိုင်ရှင်ဆိုလို့ရှိရင်တော့တေချာပေါ့ကျွန်တော်အသင်းရ potential ရှိတယ်ဆိုလို့ရှိရင်တော့မကျွန်တော်ကတော့တေချာပြီပါ trophy ရပြီဆိုတဲ့အချိန်ကျမှပဲကျွန်တော်လည်းပြင်ဆင်ပါမယ်ဆိုတော့ passport ကတော့လက်ရှိမှာကစားသမား4ယောက်အထိမရဘူးပေါ့နော်အဲမရတဲ့အဲမှာလည်းကျွန်တော်တည်တော့ပေါ့နော်ကျွန်တော်အခုပြောရတဲ့စကားလုံးတွေက Barmis ကိုအသင်းကတာဝန်ရှိတဲ့လူတွေစီကကြားရတဲ့စကားလုံးတွေဖြစ်တယ်ကျွန်တော်ရဲ့ထင်မြင်ချက်တွေနဲ့ပြောနေတာတစ်ခုမှမပေါ့ဘူးเนาะအဲ့တော့ဟို passport လောက်ရတဲ့နေရာမှာခက်ခဲတဲ့အကြောင်းရင်းအများကြီးမရှိဘူးနှစ်ခုသုံးခုလောက်ပဲရှိတယ်ပေါ့နော်အဲ့ထဲမှာဆိုလို့ရှိရင်အဲ့ထဲကတစ်ခုမှမညှိနေဘူးကစားသမားတွေကအကုန်လုံးက passport ရဖို့အဲ့လိုမျိုးဟို passport မရနိုင်တဲ့အချက်တွေနဲ့ညှိနေတာတစ်ခုမှမရှိပေါ့နော်ဘယ်လိုလုံးပြောလို့ရှိရင်အကုန်လုံးကလူမျိုးတွေရောဗားရောညာရောအကုန်လုံးအဆင်ပြေတဲ့ထဲမှာရှိတယ်ပေါ့နော်ခဏလေး Hello အမပွဲပြန်တယ်ဘာလို့လဲစကားပြောနေလို့ကိုပွဲပြန်နေလို့အကြီးကြီးလာဘာမကြည့်တာပဲနော်ဆိုတော့အဲ passport မရနိုင်တဲ့ပုံမှန်အချက်တွေနဲ့တခုမှညှိမနေဘူးလို့သိထားရတယ်ပေါ့နော်ဥပမာဟိုတရုတ်ဖြစ်နေလို့ဟိုအဖြစ်နေ no no တခုမှမရှိဘူးကုန်ရှင်းလင်းလုံးဝရောက်ရနိုင်တယ်ဆိုတဲ့အနေအထားမျိုးရှိတယ်အဲသို့တော်ညာသို့တော်ညာပေါ့နော်ခက်ခဲနေပါတယ်အဲအဲ့ခက်ခဲကိုတော့ကျွန်တော်မသိရအောင်ကျွန်တော်တော့မပြောပြရအောင်ဘူးသူမနော်ကျွန်တော်လက်ရှိသိနေတာတော့ခက်ခဲနေတာပေါ့နော်အဲ့ဒါပဲသိရပါတယ်နော်ဒါပါပဲအဲကျွန်တော်သိလောက်တော့အဲ့ဒါပဲပေါ့နော်ဆိုတော့အဲ့ဒါကိုကျွန်တော်တို့လည်းမနေ့ကညတွေကသိရတာတော့ဒီ password အခက်အခဲဖြစ်နေဆိုတဲ့ကိစ္စကိုကျွန်တော်သတင်းလေးဟိုကတယောက်လာပြောဒီကတယောက်လာပြောတာကိုလွန်ခဲ့တဲ့နှစ်ပတ်ကျော်လောက်ထဲကစသိရပါတယ်အဲဒါမဲ့ဒီအသင်းရတာဝန်ရှိတဲ့လူတယောက်ပြောတဲ့စကားကိုတော့ကျွန်တော်မနေ့ညမှာစသိရပါတယ်အဲမနေ့ညတညလုံးဒီကိစ္စအတွက်ကျွန်တော်လည်းတောင်းတနေရနေ solution လုပ်ဖို့စူးစမ်းပေးနေတာပေါ့နော်3နိုင်ခွဲ4နိုင်လောက်ထိဆိုတော့အဲ့တော့အခုလဲစူးစမ်းနေပါတယ်လလမ်းမိတလောက်လိုက်လုံနေပါတယ်ဒါပေမဲ့ပြောရင်တော့တချို့တွေပြောနေကြတယ်မပြီးသေးပါဘူးလို့ဘာလို့ဆိုတဲ့ဟာကြီးက player တွေကိုပဲမေးကြည့်လိုက်ပါเนาะကျွန်တော်အဲ M5 qualifier rule book ဆိုတာရှိတယ်ပေါ့နော်အဲ့ဒါအသင်းတိုင်းမှာ manager တိုင်းကိုပေးထားတယ်ထင်တယ်သူအရင်ကတော့ public တွေပါတယ်ရောချပြတယ်အခုနောက်ပိုင်းတော့ခဏနော်အရင်ကတော့သူကဟိုဟာတွေပါချပြပြအခုကတော့မချပြဘူးလားဘာလားမသိဘူးအသင်းနေမှာတော့ရှိရ rule book ကလေအဲ rule book လေးဖတ်လိုက်ရင်တော့အဲ rule book လေးဖတ်လိုက်လို့ရှိရင်တော့သိသွားပါလိမ့်မယ်အဲ rule book မှာအကုန်ပါလေ significant ပါတော့သူတော်တော်များများပါပါတယ်เนาะအဲ့ဒါလေးကျွန်တော်လည်း live ရှာလိုက်အောင်မယ်တောင်းကြည့်လိုက်အောင်မယ်အဲ့ထဲမှာဘာရေးထားမလဲ Revo မသိဘဲနဲ့တော့အများကြီးတော့ပြောလို့မရအောင်ဒါပေမဲ့မြန်မာအဲပြီးတော့
စိတ်မကောင်းပါဘူးဘာမစ်ကိုကစားမရတဲ့တကယ်ကျွန်တော်သူတို့ခံစားဒီချိန်မှာသူတို့ဖြစ်နေမဲ့စိတ်ကိုအများကြီးကိုငင်းစားပါတယ်ဘာမှလုပ်ပေးလို့မရရန်ဘယ်လိုပြောမလဲကျွန်တော်တို့ခုဒီ passport ကလည်းနည်းနည်းဒီရပိုင်းနေလဲကြက်တယ်ပေါ့နော်ကြက်တာကြီးလဲပါတယ်ပြီးတော့ passport ဘာလို့မရလဲဆိုတာကိုတော့ကျွန်တော်တောင်ရှိတဲ့လူတွေကပြောရတာမျိုးတော့မရှိဘူးပေါ့အဲ့တော့မသိဘူးဗျဘာလို့မရလဲတော့အကြရပါတော့အားလုံးဝိုင်းပြီးတော့ဒီ community ထဲကလူတွေဖွဲ့စည်းတွေအကုန်လုံးပေါ့ဗျာအသင်းတွေအသင်းတွေအစပေါ့နော်ကျွန်တဲ့အသင်းတွေတောင်ရှိတဲ့လူတွေအစအကူညီကြတာပါဝိုင်းပြီးတော့ဒါ Genesis ကိုထောင်းလင်းလို့ဆိုလို့ရှင်လဲအဲအကူညီရေပေါ့သူတို့လည်းမင်းညားဆိုရင်သူလည်း၃နိုင်ခွဲလောက်ထိမအိပ်ဘူးအဲ့ကိစ္စတွေသူလည်းကူညီနေတယ်ဒါမဲ့ပေါ့မဟုတ် bro တည်ထားတဲ့ processing ကတခုဒါမဲ့အဲ့ processing မဟုတ်ဘဲနဲ့ပါဆိုလုတ်တဲ့လူတွေဆိုရင်သိပါတယ်เนาะကျွန်တော်ဒါတော့ထုတ်တော့မပြောတော့ဒါပေမဲ့လုတ်အဲ့လိုဖြစ်တယ်ဗျာဖြစ်တယ်အဲ့မှာရှိတယ်ဗျာအဲ့လိုမျိုးလုတ်လို့တော့ရပါတယ် bro ထင်တဲ့ processing တွေကတာမန် processing တွေပေါ့เนาะဒါပေမဲ့ခုကတော့ဘာလုပ်လဲတော့မသိဘူးခက်ခဲမှုတွေဖြစ်နေအဲ့ခက်ခဲလေးအများဆုံးကြော်ဖြတ်နိုင်ပြီးတော့ PG သွားခွင့်ရပါသေးပေါ့ဗျာเนาะကျွန်တော်လည်းစူးစမ်းနေပါတယ်အော်လေဗျာတောင်းလို့မရဘူးဗျာ။ तू ကမွန်တွန်းကတရားဝင်မဲ့ရတာ။အဲ့လိုတရားဝင်အခုဗျာဘာမစ်ကကစားမလိုက်။ तू ကအကောင်လုံးတရားမှာတရားဝင်အောက်ကနေသွားချဆိုပြီးတော့ကျွန်တော်တို့အဲ့ဖလာပါတော့ပို့လို့မရဘူး။ဟိုမှာကိုဂီးကုန်ပါရောအဲ့လိုရတယ်။ဟိုမှာမဖြစ်ဘူးလေ။တရားဝင်တဲ့ဟာတွေလုံးလို့မရဘူးလေဗျာ။တရားဝင်မဲ့ရမှာလေ။အဲ့တော့ passport ရဖို့အရေးကြီးပါတယ်။တချို့တော်တော်များများကတော့ဘာမစ်ကပိုင်တောင်းရှိတဲ့လူတွေကအစာကူညီကြတာပါဝိုင်းပြီးတော့ဒါ Genesis ကိုထောင်းလင်းလို့ဆိုလို့ရှိရင်လည်းအဲကူညီရပေါ့။သူတို့လည်းမင်းညားဆိုရင်သူလည်း၃နိုင်ခွဲလောက်ထိမအိပ်ဘူးအဲ့ကိစ္စတွေသူလည်းကူညီနေတယ်ဒါမဲ့ပေါ့မဟုတ် bro တည်ထားတဲ့ processing ကတခုဒါမဲ့အဲ့ processing မဟုတ်ဘဲနဲ့ပါဆိုလုတ်တဲ့လူတွေဆိုရင်သိပါတယ်เนาะကျွန်တော်ဒါတော့ထုတ်တော့မပြောတော့ဒါမဲ့လုတ်အဲ့လိုဖြစ်တယ်ဗျာဖြစ်တယ်အဲ့မှာရှိတယ်ဗျာအဲ့လိုမျိုးလုတ်လို့တော့ရပါတယ် bro ထင်တဲ့ processing တွေကဒါမဲ့ processing တွေပေါ့เนาะအဲ့မဲ့ခုကတော့ဘာလုပ်လဲတော့မသိဘူးခက်ခဲမှုတွေဖြစ်နေအဲ့ခက်ခဲလေးအများဆုံးကြော်ဖြတ်နိုင်ပြီးတော့ PG သွားခွင့်ရပါသေးပေါ့ဗျာเนาะကျွန်တော်လည်းစူးစမ်းနေပါတယ်အော်လဲဒီဗိုင်းတောင်းလို့မရဘူးဗျာ तू ကမွန်တွန်းကတရားဝင်မဲ့ရတာအဲ့လိုတရားဝင်အခုဗျာဘာမစ်ကကစားမလိုက် तू ကအကောင်လုံးတရားမှာတရားဝင်အောက်ကနေသွားချဆိုပြီးတော့ကျွန်တော်တို့အဲ့ဖလာပါတော့ပို့လို့မရဘူးဟိုမှာကိုဂီးကုန်ပါရောအဲ့လိုရတယ်ဟိုမှာမဖြစ်ဘူးလေတရားမဝင်တဲ့ဟာတွေလုံးလို့မရဘူးလေဗျာတရားဝင်မဲ့ရမှာလေအဲ့တော့ passport ရဖို့အရေးကြီးပါတယ်။တချို့တော်တော်များများကတော့ Bamsco ပိုင်းရှင်ကိုပြစ်တင်နေရလေးတွေ့လို့ပါ။အဲသူဆိုရင်တော်တော်ပူလောင်နေရပါတယ်သူလည်းကျွန်တော်တွေ့ဘူးသမျှပိုင်ရှင်ထဲမှာတော်တော် Manestron နဲ့ပိုင်ရှင်မှာအဲပြင်ဆင်မှုလည်းအကောင်းပါတယ်။ဒါပေမဲ့ကျွန်တော်ပြောသလိုပဲခက်ခဲနေရပါဗျာ။အော်လည်းနဲ့ပို့ပေးရမှာတရောင်25သိန်းလောက်ကြမယ်။အဲလက်ရှိအမျိုးမျိုးတင်နေကြတာစာရှည်ကြီးတွေရှောက်တင်နေတဲ့ကောင်ရင်းလက်ရှိအများကြီးတင်နေကောင်ရှိတယ်ဒါပေမဲ့အဲပြောမှဆိုလို့ရှိရင်ဗျာလူပားတွေပါပဲအကောင်လုံးကတင်မှာအတန်နားဆွင့်နေတဲ့လူတွေများပါတယ်အာပလေးယာတွေပဲမေးပါပလေးယာတွေဒီဘာမစ်ကိုကပြောတဲ့ဟာဘာမစ်ကိုအသင်းရဲ့ကစားသမားတွေနီးပြတွေတာဝန်ရှိတဲ့လူတွေဘာမစ်ကို page ကတင်တဲ့ဟာတွေကပဲတကယ် confirm နေပါကျန်တဲ့ဟာတွေနောက်ဆုံး channel w ကတင်ထားတော့ confirm မဟုတ်ဘူးဘာလို့ဆိုတော့အိဆာကိုကျွန်တော်ရေးထားတာမဟုတ်ဘူး solo berry ရေးထားဆိုတော့ solo berry ကသူသိသိလောက်ရေးထားတာပေါ့နော်ဆိုတော့အိဆာဒီလည်းအပြေးဝမှန်ခြင်းမှမှန်ပဲပေါ့နော်အဲ့တော့ကျွန်တော်ပြောသလိုပဲ Bamis ကိုအတင်းသားတွေပြောရင်ယုံလိုက် Bamis ကိုနီးပြရင်ပြောရင်ယုံလိုက် Bamis ကိုတာဝန်ရှိတဲ့လူတွေပြောရင်ယုံလိုက်ဘာလို့ဆိုတော့ဒီကိစ္စနာဒီပြဿနာမှာဒီကိစ္စမှာအဓိကဖြစ်ရှင်းနေရတာ Bamis ကိုဖြစ်တယ်အဲ့တော့ Bamis ကိုရဲ့တင်တဲ့စာတွေကိုကြည့် Bamis ကိုကပြောတဲ့အတန်တွေကိုနားဆွင့်သူတို့ပြောတဲ့ဟာတွေအမှန်တွေပဲကျွန်တော်တို့ကတော့ကျွန်တော်တို့လည်းကျွန်တော်လည်းတာဝန်ရှိတဲ့လူတွေကိုမေးထားမျိုးရှိတယ်ကျွန်တော်တီးရသလောက်ကျွန်တော်အုံနောက်ထဲမှာရောက်နေရလေးရှိတယ်ဒါမှမဟုတ်တကယ်ကိုချင်းစာတယ်အခုနကပြောသလိုမျိုး processing ဖြစ်နေရဲဆိုတဲ့ဟာကိုတော့ကျွန်တော်တချို့လူတွေတင်နေတာတွေ့ရအဲ့တော့တော့ကျွန်တော်လက်မခံဘူးတချို့ကိစ္စတွေကတော်တော်များများပြီးပြပြဖြစ်သွားပြီဒါပေမဲ့ဒီနေ့မှာစပြီးတော့ကျွန်တော်တို့ပြောမှဆိုရင် public ကိုအကွန်ဝိုင်းတင်လိုက်တဲ့အကြောင်းမလို့ feedback ပြန်လာတဲ့အတွက်ကြောင့်မလို့တစ်ဖက်ကနည်းနည်းပြန်ပြီးတော့ negotiate ပြန်လုပ်ချင်တဲ့ပုံစံမျိုးလောက်ထွက်လာတာပါတကယ်လို့ဒီကိစ္စစီ public ထွက်မလာလို့ရှင်ဒီနေ့မှာရင်ဒါပါပဲเนาะအဲ့တော့ဆိုတော့ Bamis ကိုပဲယုံပါ Bamis ကကစားမားကြီးပြောတဲ့စကားကြီးယုံပါကျွန်တော်တို့ပြောရင်လည်းမယုံပါနဲ့ Bamis ကိုရဲ့နီးပြတွေ Bamis ကိုရဲ့ဟာတွေအဓိကကျွန်တော်ခုနကပြောသလို
စီးပွားရေးတစ်ခုလုပ်တယ်ဆိုရင်အဲစီးပွားရေးမှာ customer ရှိရမှာနော်ဒီစီးပွားရေးရနေပြီးတော့ထုတ်ကုန်တစ်ခုထုတ်ရောင်းလဲဆိုရင်အဲထုတ်ကုန်ကိုဝယ်ယူသုံးစွဲမဲ့ပတ်စံကိုရဲ့ပစ္စည်းကိုပတ်စံပေးဝယ်မဲ့လို့ရှိရမယ်ဆိုတော့စီးပွားရေးလုပ်ငန်းရှင်တိုင်းအရန်အလေးထားပြီးကြောက်ရတာဒီ customer ဖြစ်ပါတယ်ဆိုတော့ fan တွေအရန်ရေးကြည့်တယ်ဒီ feedback တွေအရန်လိုအပ်ပါတယ်ဒါကြောင့်လဲကျွန်တော်တို့ page ကနေတင်တယ်တခြား page တွေလည်းတင်နေခြင်းတယ်ဒါပေမဲ့အဲ့တန်းမှာမမှန်တဲ့စကားလုံးတွေပါမယ်မှန်တဲ့စကားလုံးတွေပါမယ်ဒါပါပဲเนาะဘာဆိုလက်ရှိသူတို့ကအတိဆုံးပဲလीကျွန်တော်တို့တော့သူတို့လည်းမသိနိုင်ဟုတ်တယ်မှာเนาะ BG ကလူတွေကပိုသိတယ်ကျွန်တော်တို့ကမသိနိုင်ကျန်တဲ့လူတွေဘလောက်ပဲ Channel W က caller ဟာလာတင်နေရလားဆိုတော့အဲ့တန်းမှာတနက်ဆုံးမှန်အောင်တော့ကျွန်တော်ရေးခိုင်းထားတာရှိပါတယ်ချိုးသောစကလုံးတွေကတော့ရေးလို့မရတဲ့စကလုံးတွေရှိမယ်ပြောလို့မရတဲ့စကလုံးတွေရှိကောင်းရှိမယ်ကျွန်တော်တို့ထင်မြင်ချက်တွေရှိမယ်ဒါတွေတော့ထည့်မိရအောင်ဖြစ်လာအဲ့တန်းမှာရေးရဆိုလို့ရှိရင်ဖြစ်နေတဲ့အခြေအနေကိုပြောထားတယ်ဖြစ်လာနေတဲ့အခြေအနေကိုပြောထားတယ်เนาะအကြောင်းအရာနှစ်ခုကိုတိဆောက်ပြီးတော့အဲ့ post မှာရေးထားတယ်ကွန်မန်ထဲမှာတော့ကျွန်တော်ကိုယ်တိုင်ရေးထားတယ်ကျွန်တော်တို့ကိုယ်တိုင်မသိနိုင်တဲ့အကြောင်းအရာလေးတွေရှိကောင်းရှိနေနိုင်တယ်လို့ကျွန်တော်လည်းဖော်ပြထားတယ်ဒါသည်ဘာကြောင့်အဖြစ်မလဲဆိုတာကိုတော့ဘာမစ်စကိုတင်ရဲ့ပိုင်ရှင်းတာလေးသိပါလိမ့်မယ်ပြီးတော့အတင်းသားတွေပဲသိပါလိမ့်မယ်ကျွန်တော်တို့ကတော့သိနိုင်စရာမရှိပါဘူးဒါပါပဲနော်ကျွန်တော်အခုချိန်မှာတော့တအားကြီးနေတာပဲသိတော့တယ်လောကကြီးอ่ะကြီးစရာကြီးပေါ့ကြီးစရာကြီးပါဗျာအဲ့လိုကြီးရမှာကျွန်တော်မနောက်လောကကြီးอ่ะကြီးစရာကြီးပါဗျာကျွန်တော်တို့ကြီးရမှာကြီးရှင်နဲ့စိတ်တစ်ခုပဲရှိပါတော့တယ်ဗျာဟိုဟိုလေးရာပေါ်မှာသိရမလားကြီးပြရပဲလေအဲ့လိုကြီးရတယ်အဲ့လိုဖြစ်ရအကုန်လုံးလိုက်ရမှာမနောက်ဘူးကျွန်တော်ပြောမနောက်ခင်ဗျားတို့လည်းလိုက်ကြီးလိုက်ကြပါလိုက်ကြီးလိုက်ပါအောက်မှာဟာဟာလေးမှတ်မိပါအောက်မှာဟာဟာလေးမှတ်မိပါနော်ကျွန်တော်လည်းကျွန်တော်ဆိုကျွန်တော်ဒီဝညရရရည်နေတာအခုထိမညက်နိုင်သေးဘူးကိုတို့လည်းပါတယ်ကိုတို့လည်းပါတယ်ဒါလည်းရည်ချင်လို့ကိုတို့ကလည်းရည်နေတာတက်နိုင်လေးရည်ုံမဲ့တက်နိုင်တော့ရယ်ကိုယ်လည်းရည်ကြပါဗျာအားလုံးเนาะလောကကြီးကရည်စရာကြီးပါဗျာဆိုကြလို့ရည်ကြပါเนาะဒါဟိုဖြစ်လို့သူများဒုက္ခရောက်နေလို့ရည်ရဲဟာမျိုးပြီးအားလုံးမဟုတ်ပါဘူးတချို့ဟာသားတွေကချို့ဟာသားတွေလာချင်းစရာတွေဟာသားဖြစ်ပြောင်းလိုက်ရတာပါเนาะမနောက်ပါမနောက်ပါတကယ်မနောက်ပါခင်ဗျားတို့သိမှာပါအလားတည်းပြောပါတော်တော်များများလာပြောကြတယ်ပတ်ဖို့ရဖို့အတွက်ကူညီပေးမယ်ဘာညာ brother တို့ကျွန်တော်တို့ဂိတ်ဆုံးသွားပြီမမလုံမရဘူး brother တို့ကူညီရ brother တို့ရဲ့စိတ်ကိုတကယ်လေးစားတယ်ကူညီပေးခြင်းနဲ့စိတ်တွေလေးစားတယ်ဒါပေမဲ့ကျွန်တော်ပြောမယ်ဂိတ်ဆုံးသွားပြီเนาะအဲ့တော့ဒီချိန်မှာတော့အားလုံးကြည်ုံပဲတက်နိုင်ပါတယ်เนาะ